ပြည်သူများရှင်ကြောက်စရာကောင်းတဲ့ကက်ကြီးများကြားရမယ်ဆိုရယ်နမဲကျော်မင်းမြင့်မော်စရာမရဲ့2022ခုနှစ်ဟော့ကိန်းတွေရဆူနာမီကျူသားတွေနဲ့ကက်ရောဂါတွေကြားရအောင်မယ်ဆိုရယ်ကျောင်းရာတွေကိုကြိုတင်ဟောထုတ်နိုင်ခဲ့တယ်လို့မှတ်ယူခံထားရတယ်။မျက်မြင်မြင်ဆရာမတို့ရဲ့ဟော့ကိန်းကိုအားလုံးမှတ်မိကြမယ်ထင်ပါတယ်။ဘူကရီးယားနိုင်ငံကဖြစ်ပြီးသက်စနစ်နှစ်ရွယ်မှာအမြင့်အယုံဆုံးရှုံးခဲ့တဲ့ဘာဘီဘန်ဂန်ဆိုရယ်အမျိုးသမီးဟာအနာဂတ်ဟော့ကိန်းတွေကိုကြိုတင်တွေ့ချက်ကပြောဆိုခဲ့တာဖြစ်ပြီးစံနိုပိုင်နျူကလ িয়ার တပောင်းပေါ်ပောက်ကွဲမှုမင်းသမီးဒိုင်ယာနာသေဆုံးမဲ့အကြောင်းတွေကိုပါတိကျစွာခံမှန်းနိုင်ခဲ့သူဖြစ်ပါတယ်အခုလာမယ်2022ခုနှစ်အတွက်လည်းသူမကကြောက်မက်ဖွယ်ရာကောင်းတဲ့ခံမှန်းချက်တွေကိုပြောဆိုထားခဲ့ပြီးဖြစ်ပါတယ်ရှင်မျက်စိကွဲခဲ့ပြီးတဲ့နောက်သူမကိုဖျားသခင်ကအနာဂတ်ကိုမြင်စေနိုင်မဲ့လက်ဆောင်တစ်ခုပေးခဲ့တယ်လို့လည်းဘူဂေရီးယားမော်ဆီယာမကပြောဆိုခဲ့ပြီးသူမဟာနာမည်ပြောင်းရထားတဲ့တီကိုအာအသင့်ပွဲကောင်းမှန်ကန်တဲ့ဟောချက်တွေကိုပြောဆိုနိုင်ခဲ့တာပါ2022ခုနှစ်အတွက်သူမရဲ့ဟော့ကိုနီဂရက်ကတွေးထွက်အောင်မှန်းမယ်ဆိုတဲ့ချက်ကတော့လူတွေဟာဖန်သားပြင်ရှိမှအရင်ကထက်ပိုပြီးအချိန်ပိုကြောင်းနေထိုင်ကြမယ်ဆိုတဲ့ချက်ဖြစ်ပါတယ်ဆိုလိုတာကတော့ဖုန်းကွန်ပျူတာတွေရှိမှလူတွေဟာပိုအချိန်ပေးနိုင်တယ်လို့ဖြစ်ပြီးပုံမတီဆောက်ဖို့ကလည်းအမှန်တကယ်ဖြစ်နေပါတယ်နောက်တစ်ချက်ကတော့သူမကကဲ့ရောဂါတစ်ခုဖြစ်ပေါ်အောင်ပဲလို့ပြောဆိုခဲ့ပြီးလက်ရှိမှာတော့ရာသီဥတုပေါက်ပြဲမှုတွေကြောင့်အေးခဲနေတဲ့ရေခဲဆိုင်တွေတွင်ပိတ်မိနေတဲ့ virus ပိုးတွေဟာကမ္ဘာပေါ်ကိုပြန့်နှံ့လာဖို့နှီးစက်နေတာဖြစ်ပါတယ်ဆိုင်ဘီးရီးယားမှာတွေ့ရှိခဲ့တာဖြစ်ပြီးကိုရိုနာကဲ့ရောဂါမပြောက်ွယ်သေးခင်မှာပဲနောက်ထပ်ကဲ့ရောဂါကိုလူသားတွေရင်ဆိုင်ရဖို့ရှိနေပါတယ်တစ်ချိန်တည်းမှာပဲနိုင်ငံများပြားဟာအခြားရွေးချယ်စရာတွေကိုမဖြစ်မနေရှာဖွေနေရတဲ့အတွက်ကြောင့်နိုင်ငံရင်းကျိုးဆက်တွေနဲ့အတူမြို့အများပြားမှာရေပြက်လက်မှုတံကိုရင်ဆိုင်ရမယ်လို့လေသူမကခံမှန်းထားပြန်ပါတယ်နောက်တစ်ခုကတော့ဂျူသားတွေဟာကမ္ဘာမြေပေါ်ကျူးကျော်ဝင်ရောက်လာပြီးကမ္ဘာပေါ်ကတက်ရှိတွေကိုရှာဖွေဖို့ဂျူသိန်းတစ်ခုစေလွှတ်လိုက်မယ်ဆိုတာဖြစ်ပါတယ်၅ခုမြောက်ဟော့ကိန်းကတော့အိန္ဒိယမှာပူချိန်90ဒီဂရီထိမြင့်တက်လာပြီးကျိုင်းကောင်တွေဟာကောက်ဘဲတိနယ်တွေကိုတိုက်ခိုက်မှဖြစ်လို့ငတ်ဘေးနဲ့ရင်ဆိုင်ရမယ်ဆိုတဲ့အချက်ဖြစ်ပါတယ်၆ခုမြောက်ဟော့ကိန်းမှာတော့ငလင်းနဲ့ဆူနာမီလိုင်းတွေပုံမဖြစ်ပွားလာဖို့ရှိတယ်လို့ဆိုပြီးသူမကတော့1996ခုနှစ်မှာကွယ်လွန်သွားခဲ့ပြီဖြစ်ပေမယ့်သူမဟော့ကိန်းတွေမှန်ကန်ခဲ့တဲ့အတွက်ကြောင့်ဒီတစ်ချိန်မှလည်းဘလောက်ထိမှန်ကန်မလဲဆိုတာကိုကမ္ဘာပေါ်မှာရှိတဲ့လူသားအလုံးကစိတ်ဝင်စားနေကြပါရဲ့ရှင်ပရိသတ်များရှင်နေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးဒီဒီချီကိုအားပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါရဲ့ရှင်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်ရဲ့တင်ပြယူဆချက်များကိုလည်းကွန်မန့်မှာဝင်ရောက်ဆွေးနွေးပေးဖို့ယင်းနည်းစွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးလည်းကဲ့ရောကဘေးပေါင်းမှကင်းလို့ငြိမ်းကြပါစေရှင်